share by share like the go share like the like who's a view like put that go to get the one share jar appear one view it that way so loss a giant when we come in never move like the delivery near the sign like that I know not a page will let me pure in there ပစံချတာချာနီးနေတယ်ပစံချလို့ရပါတယ်သူများဘွားကိုထိခိုက်အောင်နစ်နာအောင်ပြောဆိုပြီးမှသူများအထင်လွဲအောင်ဟိုကြည့်တဲ့သူတွေအထင်လွဲသွားအောင်လုပ်တာအစားသူမှအကူတူတော်တော်များပါတယ်ကြည့်တဲ့သူတွေလည်းချင့်ယုံပေးပါเนาะအမှန်တရားတွေပြောလို့ရွာပြန်ထုတ်ခံရရဲဆိုရင်တော့ကို့အမှန်တရားနဲ့ကို့ဘွားကြီးကကောင်းမွန်လာမှာဖြစ်တယ်တော့ကြောင့်မလို့တဲတော်မထိုးတိုက်ဆောက်မှာရွာပြန်မှာเนาะပြောတဲ့သူမကောင်းပြောတဲ့သူတွေပ
လို့6လို့ပဲပြောပြောဘာလို့ပဲပြောပြောထက်ထက်ထုံးဝယ်မကောင်းကြောင်းတွေကိုမျိုးစုံပုံစံစုံဟုတ်တည်ရှိမဟုတ်တည်ရှိတည်င်းစုံပို့ပြီးပြောလာချမယ်ထင်တာပဲပေါ့နော်ဒီနေ့ရတော့ထဲလိုထိုက်ကြီးဆန်ပေါ့เนาะထိုက်ကြီးဆန်ကုမ္ပဏီဖွင့်ပွဲခန္ဓာလေးပဲဖြစ်ပါတယ်ရှင်အဲထိုက်ကြီးဆန်ကျတော့သူအလှပနဲ့ပတ်သက်တဲ့အဲ cosmetic skin care product တွေ cosmetic product တွေပြီးတော့အလှပနဲ့ပတ်သက်တဲ့ဒီကျန်းမာရေးနဲ့ပတ်သက်တဲ့ဆေးဝါးတွေပြီးတော့အလှပနဲ့ကျန်းမာရေးနဲ့ပတ်သက်တဲ့စက်ပစ္စည်းကိရိယာတွေအကုန်လုံးပေါ့เนาะဒီနေ့အားရမှာရနိုင်တဲ့အဲကုမ္ပဏီတစ်ခုဖြစ်ပါတယ်ပြီးတော့ဒီစက်ပစ္စည်းတွေကို service ပေးတဲ့ကျန်းမာရေးစင်တာပါဖွင့်နေထားပါတယ်ရှင်ဟုတ်ဟုတ်ဟိုနေ့ရင်အင်တာဗျူးလေးမှာလည်းတချို့ရှိပြီးရဲ့ဆိုတွေ့မှာပါပရိသတ်တွေအပိတ်ချခင်မှုကိုအဲရခဲ့တဲ့ပေါ့နော်ထပ်ဘဝတစ်ခုလျှောက်လုံးမှာဆိုရင်ဒီနှစ်ကလောလောဆယ်ထိတော့အမြင့်ဆုံးပါနောက်နှစ်တင်မှာလည်းဆက်ပြီးတော့အပိတ်ချခင်မှုတွေအများကြီးထပ်တိုးဖို့အတွက်လည်းမျှော်လင့်ပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်အထက်စူးစမ်းမှုတွေဆယ်စုနှစ်တစ်ခုကျော်စူးစမ်းလာခဲ့တဲ့အရာအကုန်လုံးအခုချိန်မှာတိမတ်ပြမှုတွေခံရတဲ့အတွက်ထပ်နေတဲ့ရှေ့ဆက်ဖို့အတွက်ကောင်းရည်အများကြီးရှိခဲ့တဲ့နှစ်ပါရှင်ဟုတ်ငငယ်လေးကဘာမှမဖြစ်ခဲ့ရတဲ့ဘဝနဲ့ရှင်လိုက်လို့ရှင်တော့အခုချိန်မှာတော့ဟိုဒါကိုမျောလင့်ထားတဲ့အောင်မြင်မှုလေးတစ်ခုကိုလိုချင်တဲ့ပြည့်သက်တဲ့အတိမတ်မှုလေးတစ်ခုတော့ရလာပြီပေါ့နော်အောင်မြင်ဆုံးလို့ပြောရလောက်အောင်ထီတော့လဲအဲအလောက်ကြီးတော့လဲမဟုတ်သေးပါဘူးဘာလို့လဲဆိုတော့စက်ပြီးလောဘကြီးသေးတယ်လေစက်လိုချင်နေသေးတဲ့အချက်တွေအများကြီးရှိသေးတယ်မသိဘူးတော့သူတို့ဒဇင်းမီဒီယာဘယ်လိုပြောမလဲယောက်ျားမဟုတ်ပြောစရာမရှိတော့ဘူးလားမသိပါဘူးထက်ထက်တော့မိန်းမကိုမိန်းမမဟုတ်ဘူးယောက်ျားပါလို့ပြောရင်လူတွေစိတ်ဝင်စားသွားမှလားအဲကြလို့ရှိရင် view တွေပိုတက်လာမှလား like တွေများမှလားအဲကြရင်သူတို့ page တွေကဒေါ်လာတွေပတ်စံတွေဝင်သွားမှလားအဲ့လိုပေါ့နော်လူစိတ်ဝင်စားတဲ့သတင်းတွေတင်တဲ့ခါကြလို့ရှိရင်ကြည့်ရှုသူတွေကဒီသတင်းမှန်မှန်မှားမှားစိတ်ဝင်စားနေဝင်ကြည့်ကြမယ်ဒီသတင်းကိုပြီးတော့မှမှားတယ်လို့ပဲဆုံးဖြတ်ဆုံးပြတ်မှန်တယ်လို့ပဲဆုံးဖြတ်ဆုံးပြတ်လောဆယ်သူတို့ page ကိုကြည့်တဲ့လူဒီ video ကြည့်ရှုသူတွေအရင်များဝဖြစ်တဲ့အတွက်လောဆယ်သူတို့ပတ်စံရသွားမယ် Facebook ကပေးတဲ့ပတ်စံရအောင် YouTube ကပေးတဲ့ပတ်စံရအောင်မယ်အဲ့တော့အနည်းဆုံးတော့ဟိုဘယ်လိုပြောမလဲအကောင့်ဘက်ကတွေ့ကြည့်လိုက်ရင်အော်လူတစုအစဉ်ပြေသွားတယ်ပတ်စံရသွားတယ်ငါအကြောင်းပြောရင်နဲ့ဟုတ်တာရောမဟုတ်တာရောပြောရင်နဲ့ငါအကြောင်းပြောရင်သူတို့ပတ်စံရသွားတယ်ဆိုတော့ကိုကုတူပေါ့နော်သူတို့စိတ်ထဲမှာကိုလှူတယ်လို့တွေ့ဒါတော့မှန်တော့ကိုလှူလိုက်တာပဲကိုရဲ့တည်င်းဘယ်လိုပြောမလဲကိုရဲ့ယူပဒါနာကိုရဲ့ဒီတည်င်းဒါနာပေါ့နော်ကိုကတော့အလှူလိုက်တယ်လို့ပဲတွေးလိုက်တော့ပြီးတော့share ပါ share ပေးလိုက်သေးတယ်ကို share လိုက်တဲ့အတွက်လည်းအခုဆို view တွေလည်းပိုတက်တက်သွားကိုတကယ်ကြီးနေလည်း wine share ကြပြီအပျော်ပေါ့နော် view တွေတက်သွားတယ်ဆိုတော့အဲ loss ကြရင်ဝင်ငွေတွေကောင်းနေတယ်နည်းပါမဟုတ်လေးပါလေးလည်းပို့ delivery နဲ့လို့ sign လိုက်စာအတိုင်းလို့နော် app page ကိုလည်းလှမ်းပြောချင်တယ်အဲဒါပေမဲ့အခုလိုမျိုးဒါယောက်ျားမိန်းမဖြစ်တယ်မိန်းမယောက်ျားဖြစ်တယ်ဆိုရဲခေါင်းစဉ်မျိုးကိုလူစိတ်ဝင်စားအောင်လို့မဟုတ်မမှန်သတင်းပြောတာအဲ့လောက်ကြီးလူတယောက်ကိုထိခိုက်သွားခြင်းမရှိရတဲ့အတွက်ဒါဟာတာလေးပါအပျော်လေးပါဆိုလို့ရတချို့တော့အခုဆိုလို့ရှိရင်ကိုယ့်ရဲ့ page တွေ view တွေ like များအောင်ပတ်စံတွေရအောင်ဒေါ်လာတွေရအောင်ဆိုပြီးသူများဘဝပြက်စီရသူများရဲ့မဟုတ်မမှန်တဲ့တင်းတွေကိုအဲပြောတဲ့အားတွေမျိုးတွေဆိုလို့ရှိရင်တော့မလုတ်တင်ပါဘူးလို့เนาะကိုယ့်ရဲ့ထမင်းတလုံးကိုယ့်ပစက်တဲ့ဝင်မဲ့ထမင်းတလုံးထမင်းတနက်ကိုဘိုက်ဝအောင်စားဖို့တော့မဟုတ်ကိုယ့်ရဲ့အလားပါအတွက်ပဲဖြစ်ကိုယ့်ရဲ့အပျော်ပါအတွက်ပဲဖြစ်ဖြစ်ဒီပစက်တွေကိုသုံးဖို့ဒီပစက်တွေရဖို့အတွက်သူများရဲ့ဘဝသူများရဲ့အောက်ဖဲတွေလမ်းသူများရဲ့ဘဝတွေကိုမိုးချိုးမြှိုးပြောဟုတ်တာတွေရောမဟုတ်တာတွေရောဟုတ်တယ်ဆိုရင်လူတိုင်းမှာအမားဆိုတာမကင်းတဲ့အတွက်သူများအမားကိုလက်ညှိုးထိုးထောက်ပြသူများမျက်ချီကိုလက်ညှိုးထိုးထောက်ပြပြီးတော့မှမင်းစားရတဲ့အလုံးမျိုးပျော်ရွှင်စရာကောင်းတဲ့ဘဝမျိုးပိုင်ဆိုင်ဖို့အတွက်မကြိုးစားစေချင်ပါဘူးလူတွေအမားနဲ့မကင်းပါဘူးဒီတန်တရားမှာဒီဘဝမှာမင်းစားလို့ဝိုင်းတော့နောက်တန်တရားမှာဘလို့တွေအပြောခံဘလို့တွေပြန်ပြီးတော့ကိုဝစ်လင်မလဲဆိုတာလေးတို့ဟိုစဉ်းစားကြည့်စေချင်ပါတယ်လို့တော့ဒါဘာသာတရားနဲ့ပဲဖြစ်ဖြစ်ကိုကျင်းစာစိတ်နဲ့ပဲဖြစ်ဖြစ်ဟိုအဲ့လိုမျိုးလေးတွေဟိုစဉ်းကျင်စေချင်ပါတယ်လို့တော့ပတ်စံချတာတခြားနည်းနဲ့လည်းပတ်စံချလို့ရပါတယ်သူများဘဝကိုထိခိုက်အောင်နစ်နာအောင်ပြောဆိုပြီးမှသူများအထင်လွဲအောင်ဟို
ကြည့်တဲ့သူတွေကိုအထင်လွဲသွားအောင်လုပ်တာအစားသူ့မှာအကူတူတော်တော်များပါတယ်ကြည့်တဲ့သူတွေလည်းချင့်ယုံပေးပါပြောသမျှတင်းဘယ်တရေမီဒီယာ source ကတက်လာတယ်ဒီဟာဒီဖြစ်တဲ့လည်းမဖြစ်တဲ့ဘူးပေါ့နော်အဲ့ဒါလေးတွေအစားယုံကြည်တဲ့သူကြည့်တဲ့သူများလို့ခုနပြောနောက်ကျိုးဓာတ်ထိုးခံတဲ့လူများလို့ထိုးတာအဲ့လိုပဲယုံတဲ့သူတွေများလို့တင်ကြတာအဲ့တဘောပဲပေါ့နော်မယုံအဖတ်မလို့အဲ့လိုမျိုးခေါင်းစဉ်စိတ်ဝင်စားအောင်ရေးထားလေဝင်ကုန်မကြည့်ဘူးဆိုလို့ရှိရင်ဒီလူတွေနောက်ပတ်စံမရတဲ့အတွက်မရေးတော့ဘူးအဲ့လိုမျိုးပေါ့နော်ဒါလည်းကြုံလို့ပြောတာပါတော်တော်များသွားပြီအဲ့အဲ့ page တွေကဝင်စဲနေလဲစဲမယ်အော်ငါတို့ page ကိုပတ်စံမရအောင်လုပ်တဲ့လူငါနေ့အောက်ဘက်တွေပို့လှမ်းမယ်ပို့လှမ်းမယ်ပို့လှမ်းမယ်ငါနေ့မကောင်းကြောင်းတွေပို့ရေးမယ်ပို့ရေးမယ်အခုတဲ့တုန်းကဟုတ်ပါတယ်ယောက်ျားကြီးပါလို့ကျွန်မပဲပြောလိုက်တော့မယ်အဲ့ဒါဟိုယောက်ျားမကလို့အချောက်လို့ပဲပြောပြောဘာလို့ပဲပြောပြောထက်ထက်ထွန်းဝဲမကောင်းကြောင်းတွေကိုမျိုးစုံပုံစံစုံဟုတ်တည်ရှိမဟုတ်တည်ရှိတည်င်းစုံပို့ပြီးပြောလာချမယ်ထင်တာပဲပေါ့နော်မေတ္တာရှိထားပြီးဖြစ်ဖြစ်ပြောလို့ဆက်ပြောအောင်မယ်ထက်ဒီလောကထဲမှာအကြီးနေဦးမှာပါဖြစ်ဖြစ်ပြောကြပါလို့ယုံတဲ့သူတွေလည်းချင်းယုံကြပါလို့ပြောချင်ပါတယ်စားပြောတာကိုကြည့်ပေါ်ပြီးနောက်မှ red ဒီပါရွတ်တာမရဘူး red ကငငယ်တဲ့ကျွတ်တာနားနားထောင်တဲ့သူတွေဆိုတော်တော်နားထောင်ယူရရုပ်ရှင်ရတဲ့အတန်တော်တော် short ရတယ် flow နှိမ့်အောင်တော်တော် short ယူရနှိမ့်အောင် short တဲ့ခါကျတော့တော်တော်နှိမ့်ရပဲဆိုပြီးပြောကြအဲ့လိုပေါ့နော်ဒါပေမဲ့ move ပါရင်ပါတယ်လို့ပဲတက်ကလေးဟိုဟန်ဆောင်ပြီးလည်းမပြောတတ်ဘူးပြောတဲ့စကားထဲမှာလည်းစိတ်ထဲမရှိတဲ့စကားတော့ခမမပါဘူးစိတ်ထဲရှိရပြောလွန်အားကြီးလို့ရွာပြန်ထုတ်ခံရမယ့်အဖွဲ့ထဲမှာပါတယ်အဲ့လိုဆိုရဲခါကျတော့နည်းနည်းဟိုမြန်သွားခဲ့ရင်နားမလဲခဲ့ရင်လည်းပြည့်ပြဆလိုလေးချပြီးတော့နားထောင်ပြီးပါတော့ပါတဲ့တိုးစပါလေဟာအရင်မေးရနော်မေးဖို့နေကောင်းထဲ့နော်ကျွန်မပြောတာမေးဖို့နေမထည့် MPU နောက်တစ်ခါမဖြေတော့ပြောရဘတ်တက်တိုးစမောင်းမအောင်ပြောတတ်ဘူးလေပေါ်လိုက်ကြည့်ပေါ့ကြာပြီးထုတ်ခံရပြောတက်ထုတ်နေမှာမဟုတ်လားပြောတာတော့မရှိအောင်အမလေးရွာပြင်ထုတ်ခံရတက်ထုတ်နေမှာလားနော်အမှန်တရားကြီးပြောလို့ရွာပြင်ထုတ်ခံရရဆိုရင်တော့ကို့အမှန်တရားနဲ့ကို့ဘွားကြီးကကောင်းမွန်လာမှာဖြစ်တဲ့အတွက်ကြောင့်မလို့တဲတော့မထုတ်တိုက်ဆောက်မှာရွာပြင်မှာနော်ပြောတဲ့သူမကောင်းပြောတဲ့သူတွေပဲတက်ထုတ်ပြီးတော့ဘွားပြက်ကြအော်ခေါ်ရတဲ့လူရှိရင်တော့လည်းရိုက်ကြတာပေါ့ကျမလည်းကြိုက်တယ်ဇက်လည်းကြိုက်တယ်အော်ရပြီးသားမရှိဘူးရပြီးသားမရှိခုနကရွာပြင်ထုတ်ခံတာမှန်တာရမ်းပြောလို့ရွာပြင်ထုတ်ခံတာရတယ်အဲ့တော့ကိုယ့်ကိုကြိုက်တာလေးတွေဇက်ကလေးတွေလည်းရွေးတယ်ရွေးပြီးတော့ပြိတ္တတွေကိုစီလဲတကယ်ကောင်းတာလေးတွေလည်းပြချင်တာဖြစ်တဲ့အတွက်တကယ်ဇက်လေးတွေရွေးပြီးတော့ဟိုလှုပ်ချင်တဲ့အနုပညာလေးရှိရင်တော့ဆက်ပြီးလှုပ်သွားဖို့ရှိပါတယ်ခုနကမှန်တာရမ်းပြောတဲ့အတွက်ရွာပြင်နည်းနည်းတော့ရောက်နေတယ်ခုကလေကားကြီးတွေပဲဆက်တိုက်တာပါအကိုင်းရရောရိုက်ထားလုံခဲ့တော့ပူဝေတနီရလဲဟိုတယူးတို့ပါလို့အခုယုံတက်လာသလိုပဲကိုဗစ်မတိုင်ခင်တည်းကရိုက်ထားတယ်ဟိုပါပါဒီပါပါတခန့်ပါနှစ်ခန့်ပါလေးတွေကတော့ဆယ်ကားလောက်ရှိရဲ့အဲ့လေးတွေဘယ်ချိန်တက်လာမလဲတော့မပြောတတ်ဘူးအဲဒီနှစ်ထဲမှာရိုက်ထားတော့နှစ်ကားသုံးကားရှိရဲ့ပေါ့နော်အဲ့ဒါလည်းနောက်နှစ်တက်တက်မယ်အဲနောက်နှစ်တက်လာရင်တော့တက်လာရင်တော့လည်းအပေးကြပါလို့ဟုတ်အော်ချစ်တဲ့ပရိသတ်ကြီးလေးစကားကတော့ထုံးစံတိုင်းစကားရမ်းများတယ်ထက်ထက်ထုံးကနော်အဲ့တော့အမြင်ကက်တဲ့လူလည်းရှိမယ်ချစ်တဲ့လူလည်းရှိမယ်အဲပြောတဲ့စကားထဲမှာတော့ရင်ထဲကနေပြီးတော့ဘသူ့မထိခိုက်စေလို့ရဆန္ဒတော့မပါဘူးကိုယ့်ကိုထိခိုက်တဲ့ဟိုမကောင်းတဲ့သတင်းတွေမဟုတ်တဲ့သတင်းတွေပြောနေတဲ့မီဒီယာတွေတော့အော်သူတို့ပတ်စံရသွားတာပဲဆိုပြီးတော့အလူလုတ်တယ်လို့ပဲသဘောထားပြီးတော့ထက်ကတော့အခုစိတ်ထဲမှာတော့အဲ့လိုပဲတွေးတယ်ကိုကောင်းရင်ကောင်းမရဘူးလို့တွေးတယ်ကိုကအကောင်းဆုံးရက်တည်တယ်နော်ကိုစင်နာကိုအကျိုးပေးမှာပဲဆိုရဲစိတ်နဲ့တော့အကောင်းဆုံးရက်တည်နေပါတယ်ထက်ရဲ့သတင်းတွေမဟုတ်မမှန်ဒီအဲပြောလာခဲ့တာကြားရင်လည်းချင့်ယုံကြပါလို့ထက်ဒီကနေပြောချင်ပါတယ်ချစ်တဲ့ပရိသတ်ကြီးတွေဘာပဲလှုပ်လှုပ်ချစ်ပေးတဲ့ပရိသတ်ကြီးတွေယုံကြည်ပေးတဲ့ပရိသတ်ကြီးတွေကျေးဇူးအများကြီးတင်ပါတယ်ခုနပြောသလိုဝါသနာရအပျော်ဆွတ်ဆွတ်ဆွတ်ထိုးတဲ့နောက်ကျောထားနဲ့ထိုးတဲ့သူတွေရှေ့မှာလာပြုံးပြနေတဲ့သူတွေဆိုလို့ရှိရင်လည်းအပြုံးလေးတိုင်းဖောက်ထွင်းပြီးတော့မြင်နေပါတယ်လို့တကယ်ကျေးဇူးအများကြီးတင်ပါတယ်မှတ်ထားတတ်ပြီခုဆိုရင်